အထူးသဖြင့်တော့အရှုံးပေါ်လာတဲ့အခါမှာတိုးတက်မှုမရှိတဲ့အခါမျိုးတွေမှာဆိုရင်တော့မန်နေဂျာတယောက်ဒီပလန်တွေများစွာချပြီးတော့သွားရတယ်ဆိုတော့ပုံစံမျိုးလေးကိုဒီကစီနီယာမန်နေဂျာကနေပြီးတော့ဒါပညာပေးတယ်ပေါ့နော်သင်္นานသားတွေကိုလစဉ်ဘယ်လောက်သွားနေရလဲလစဉ်3000နဲ့သွားနေတာအဲ့ဒီမှာမှဒီမှာဆရာတို့ဗာရေးလိုက်မလဲဆိုတော့ BASIC basic ရယ် AZ ရယ် DESI ရယ် design ရယ် A+ ရယ် editing ရယ်ကဲထားပါတော့ဒီသင်္นาน5မျိုးကိုသွားလိုက်မယ် editing ဒီမှာဆိုရင်အတန်းလေးတွေဒီမှာရောက်လာပြီဒါတွေသင်ကြပူးချတယ်ပေါ့သင်္นานသားတွေရဲ့အဝင်ထွက်ကိုဆယ်လို့ဟောဖြစ်ကြည့်မယ်လစဉ်3000လုံးပဲယူတယ် basic တန်းမှာဘယ်လောက်ရှိသလဲ85ရောက်ဒီမှာဘယ်လောက်ရှိသလဲအယောက်80ဒီမှာဘယ်လောက်ရှိသလဲ83ရောက်ဒီမှာဘယ်လောက်ရှိသလဲဒီမှာဘယ်လောက်ရှိသလဲ42ရောက်ဒီမှာဘယ်လောက်ရှိသလဲ38ရောက်ဒီပုံစံသွားတဲ့အခါမှာဆိုရင်ဒီဘက်မှာဆယ်တို့ကနှုံးထားသည်ပုံသေးဆိုတဲ့သဘောမျိုးကိုသွားကျင်တာဒါဂိမ်းသေးဂိမ်းရှင်နဲ့သွားလို့လည်းရတယ်ဟုတ်ပြီနော်ဂိမ်းသေးဂိမ်းရှင်နေနဲ့လည်းသွားလို့ရတယ်ဒါမှမဟုတ်ရင်လည်းပဲဒီအရေအတွက်တွေအောက်မှာ3000လို့ရေးပြီးတော့ဒန်းလူဈေးနှုန်းထားပြီးတော့ sun product အနေနဲ့လည်းသွားလို့မရဘူးလားရတယ် sun product အနေနဲ့လည်းသွားလို့ရတယ်ဘလို့အခြေအနေမှာပဲဖြစ်ဖြစ်ဒီဘက်မှာဆယ်တို့ကဝင်ငွေကိုသိရတော့မယ်ပေါ့နော်အဲ့လိုအခြေအနေမျိုးမှာဂိမ်းသေးဂိမ်းရှင်လေးမှတ်မိသေးလားမှတ်မိသေးလားကိန်းသေးကိန်းရှင်ရဲ့ရှေ့ရဖော်ဖွာလေးရပါလေလေဆိုရိုးလေးရပါလေဒေါ်လာ A ဒေါ်လာ1 A ဒေါ်လာ1ဒေါ်လာ A1 A1 ဟုတ်ပြီနော်အဲ့ဒီပုံစံနဲ့ပဲသွားကြည့်လိုက်မယ်ပြောကြည့်ပါအောင် equal စံဝင်စားဟုတ်ပြီနော်ရပြီပြီးသားပြီဆိုရင်ဒီဘက်မှာ3000ဒီပုံသေးနှုံထားဖြစ်ရမယ်လို့ဆိုလာတဲ့အတွက်ကြောင့်မလို့ဒီဘက်မှာ A2 ကို select ပေးပြီးရဲ့နောက်မှာအဖို့ကိုဘယ်နှချက်နှိပ်တာ3ချက်1 2 3 4 3ချက်1 2 3ဟုတ်ကဲ့3လို့လည်းပြောသေးရ4ချက်ကနှိပ်သေးရပြီးသားပြီဆိုမှမြောက်မယ်ဘယ်သူနဲ့မြောက်မှာလဲဒီ basic တန်းကနေစပြီးတော့မြောက်မယ်ဘာဖြစ်လို့ဒီရှေ့အကွက်မှာကြတော့ဒေါ်လာ A2 လို့ထားခဲ့တာလဲဆိုရင်ဒီ3000ဒီဘယ်သူနဲ့အတွက်ဘိုင်းသေးတစ်ခုအနေနဲ့မြောက်ပေးပါဆိုပြီးတော့သွားတာပေါ့နော်အကယ်၍သာဒေါ်လာစနစ်တွေကိုမထားခဲ့ဘူးဂိမ်းသေးစနစ်မထားခဲ့ဘူးဆိုရင်ဘယ်လိုဖြစ်သွားမလဲ CD ဆွဲချတဲ့အခါကျမှနီးရနဲ့ဆွဲမြောက်သွားမယ်အပိုင်းဖြစ်သွားမှာပေါ့နော်အဲဒါကြောင့်မလို့ဒီဘက်မှာ3000ဒီဘိုင်းသေးလို့ပြောခဲ့တာအနာခောက်ကြည့်မယ်2250000ရပြီပြီးသားပြီဆိုရင်နောက်ကအရေးအတွက်ဖြစ်တဲ့ကျောင်းသားတွေအတွက်လည်းပဲ CD ဆွဲချလိုက်မယ်ဒါဆိုရင်ဆယ်တို့ကသိရတဲ့အပိုင်းဒီဘာသိရပြီလဲဒီသင်္นานသားတွေရဲ့အခုလက်ရှိဝင်တဲ့ဝင်ငွေပမာဏတော့တည်သွားပြီပေါ့နော်ဒါဆိုရင်ပိုးပြီးတော့စိတ်ထဲမှာရှင်းသွားအောင်ဒီဘက်မှာဗာလေးရေးလိုက်မလဲမြန်မာလိုလေးရေးပေးလိုက်မယ်နော်အဲ့တော့ကိုယ်လုပ်ငန်းခွင်တစ်ခုမှာဒီဘက်ကဘာတွေသုံးရတယ်လဲဆိုတာလေးအရင်ဆုံးကြည့်လိုက်မယ်ဒီမှာလောလောဆယ်တော့ဝင်ငွေဟာဘယ်လောက်ရှိပြီလဲဆိုတာတော့သိရပြီဒါတွေဟာကိုယ့်ရဲ့အသတင်းအမြတ်အနေနဲ့သတင်းကြံတဲ့အနေနဲ့ဟုတ်လားမဟုတ်ဘူးကြားထဲမှာရင်းနှီးရတဲ့ဘိုင်းတွေရှိတယ်ဘာတွေရှိလာမလဲဆိုတော့နေရာကားတွေရှိလာမယ်ပေါ့နော်နေရာကားတွေရှိလာမယ်နောက်တစ်ခုဘာရှိလာမလဲဝန်ထမ်းကားတွေရှိလာမယ်နောက်တစ်ခုကဘာရှိအောင်မလဲစာရွက်စရမ်းကြီးပေါ့နော်စာရွက်စရမ်းကြီးတွေရှိလာမယ်စာအုပ်ထုတ်လို့ရတဲ့ဘိုင်းတွေပေါ့နော်နောက်တစ်ခုကကျတော့ဘာရှိမလဲလိုင်စင်ကားတွေရှိလာမယ်ဒီမှာကိုကြိုက်တာအကုန်ထက်ကိုလုပ်ငန်းကမှာသုံးရတဲ့အပိုင်းတွေအကုန်ထက်ပေါ့နော်လိုင်စင်ကားတွေရှိလာမယ်နောက်တစ်ခုပါရှိအောင်လဲဟုတ်တယ်မီတာကရယ်မီတာကငင်းဆောင်စီဘိုးကြားထဲမှာဗာလေးသုံးလို့ရသေးတယ်လဲဆိုတော့အထွေပေါ့နော်အထွေသုံးမယ်ဆိုလဲသုံးလို့ရတယ်ဒါကကိုယ့်ရဲ့လုပ်ငန်းအတိုင်းတာမှာဗာလေးသုံးရတယ်ဆိုတော့အထွေပဲရေးလိုက်ပါမယ် tax gaps okay ဒါဆိုရင်ဒီဘက်မှာဝင်ငွေရတော့သိနေပြီးသားဖြစ်တဲ့ကြောင့်မလို့2သိန်း
22သိန်းနဲ့9000 225 0000ဒါဝင်ငွေရပြီနေရာကဘယ်လောက်ရှိမလဲခန့်မှန်းကြည့်ပဲထည့်ရင်ထည့်ကြည့်ပေါ့နော်ဒီမှာတော့အတိအကျမသွားတော့ဘူးအထွေထွေရပြီအဲ့ဓာတွေကိုအကုန်လုံးချုပ်နိုင်ဖို့ရအတွက်ဒီမှာပါရေးမလဲစုစုပေါင်းအသုံးစရိတ်ဆိုပြီးတော့ဒီမှာချရေးလိုက်ပြီအဲ့ရနာမှာပါရှိလာမလဲသင်ဆရာတို့သင်တန်းကျတော့ကြံငွေပေါ့နော်အတရင်ကြံငွေပေါ့အမြတ်ငွေအတရင်ကြံငွေရတယ်ပြီးသားပြီဆိုရင်ဒီမှာလိုင်းက2လိုင်းပဲရှိတယ်အဝင်လိုင်းရယ်အထွက်လိုင်းရယ်နှစ်ခုပဲရှိတယ်โอเคအဲ့ဒီခါကျတော့အထွက်လိုင်းတွေအားလုံးကိုဒီဘက်မှာပေါင်းချလိုက်မယ်အော်တိုဆန်းနဲ့ဂျာတွက်လည်းရတယ်နော်22သိန်း4000 22သိန်း4000ဒီငါတို့ရတာဘယ်လောက်လဲ22သိန်းဟာအဲ့မဟုတ်သေးပါဘူးဟာ1000ကျန်သေးအေး1000တော့မြဲသေး9သိန်း4000မီတာကားနဲ့စီဖို့အရှက်ပြေနည်းနည်းတော့ခြံထားလိုက်ပါဦးမယ်3သိန်း4000လောက်340,000ရပြီဒီမှာဘာထွက်လာသလဲဆိုတော့အသုံးစရိတ်အားလုံးစုစုပေါင်းထွက်လာပြီပြီးသားပြီဆိုရင်မှဘာသွားမလဲဒီဝင်ငွေပေါင်းနဲ့ရမှာအသုံးစရိတ်စုစုပေါင်းကိုဘာလုပ်လိုက်မှာနှုတ်လိုက်မယ်ဆိုရင်နှုတ်လိုက်မယ်ဆိုရင်ဘာကြံမှာတရင်ကြံငွေပေါ့အဲ့တော့ဝင်ငွေ minus ထွက်ငွေအနာခ410,000ဒါကဘာအပိုင်းလဲဆိုတော့ basic တန်းမှာရရှိတဲ့ဝင်ငွေစရင်းဆိုပြီးတော့ဒါသဘောထားလိုက်မယ်ပေါ့နော်ဒီနားလဲလားဒီနားလဲတယ်နော်ပြီးသားပြီဆိုရင်ငါတို့က senior manager သွားတဲ့ခါမှာဆိုရင်ဒီဝင်ငွေဆိုကြပါစို့လစဉ်ဝင်ငွေဒါမှမဟုတ်လည်းပဲဒီဘက်မှာဆိုရင် basic တန်းဝင်ငွေ excel ဝင်ငွေ design စသည်အဖြစ်သွားကြတဲ့ခါကျတော့ပထမဆုံးဝင်ငွေကိုဒီ profit လို့ခေါ်တဲ့အတရင်အမြတ်ငွေထဲမှာ mouse pointer ထောက်ထားပါပြီးသားပြီဆိုရင်ငါတို့ဝင်ရမယ့်ပိုင်းအဖေလေ data တွေကိုသွားပါမယ် data တွေကမှ profit analyze နော် data တွေကမှ profit analyze ပြီးသားပြီဆိုမှဘယ်သွားမလဲ go see ဟုတ်ပါဘူး senior manager နော် senior manager သွားမှာပါ okay ဒီပေါက်ကြီးကြလာတဲ့အခါမှာဆယ်တို့ကစင်းစသွန်းမှာဖြစ်တဲ့ကြောင့်မလို့ဒီဟာဗာနှိပ်ပေးမလဲ app button နှိပ်ပေးမယ်ပေါ့နော် app button ကိုနှိပ်ပေးလိုက်မယ်ရပြီအဲ့တော့ဒီမှာ basic တန်းအတွက်ကတော့ဒီမှာ4သိန်း1000လောက်မြက်တယ်ဆိုပြီးတော့အဖြေရထွက်ပြီးသားဆရာတို့ကနောက်ထပ်လာမဲ့ဒီဝင်ငွေထွက်ငွေတွေကိုသွန်းမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်မှာ senior name ဆိုတဲ့နေရာမှာ excel အတွက်စင်းသွန်းမယ်ဆိုကြပါစို့ဘာသွားလိုက်မလဲ excel excel ရပြီဒါက senior name မှာသွားမယ်ပိုင်းဒီဘက်မှာ change cell ဆိုတဲ့နေရာလေးမှာဆရာတို့ကဘာလုပ်ပေးရမလဲဆိုတော့ဝင်ငွေထွက်ငွေတွေကိုဆက်လက်ပေးပြပါမယ်စည်ရင်သွန်းရမှာလေနောက်ဟာတွေလည်းပဲနောက်လာမဲ့ဝင်ငွေတွေကလည်းဒီပုံစံပဲသွားမှာဟုတ်အဲ့ဒီကကျတော့ချင်းချင်းဆဲမှာကာသာချမယ်ဝင်ငွေထွက်ငွေလမ်းကြောင်းတွေကိုဆက်လက်ပေးပါဒီမှာဆိုရင် row ဘယ်နှခုရှိမလဲ1 2 3 4 5 6ခုတောင်ရှိရယ်နော်အဲ့တော့အောက်မှာစုစုပေါင်းအသုံးစရိတ်ရဲ့အတရေကြံငွေရဲ့ပါခဲ့လားမပါဘူးသူတို့ကိုစင်းထည့်လို့မရဘူးဘာဖြစ်လို့လဲဆိုတော့သူတို့ဒီစုစုပေါင်းအသုံးစရိတ်ဒီထွက်ငွေပေါင်းဘယ်လောက်ရှိသလဲလို့တွက်ချက်ထားတဲ့ formula တစ်ခုသာဖြစ်တယ်အတရင်ကြံငွေဒီဘာလို့မထည့်တာလဲအတရင်ကြံငွေဒီဝင်ငွေနဲ့ဝင်ငွေတွေကမှာထွက်ငွေကိုနှုတ်ကြည့်ထားတဲ့အဖြေတစ်ခုသာဖြစ်တယ်ပေါ့နော်အဲတကယ်ပင်မာလမ်းကျောဝင်ငွေများဒီဘာပဲရှိမလဲဒီ row 6ကြောင်းသာလည်းဖြစ်မယ်အဲ့တော့ဒီနေရာလေးမှာချင်းချင်းဆဲပေါက်ထဲမှာဆက်လက်ပေးတဲ့အခါမှာသတိထားရမှာကပင်မဝင်ငွေထွက်ငွေလမ်းကြောင်းကိုသာဆက်လက်ပေးရသည်သမီးတို့ဟိုတော့မှတ်ချက်ရေးပေးထားရလေဟလာဘာလဲစုပေါင်းတွက်ချက်မှုများမပါဆိုပြီးတော့ဒီလိုလေးရေးပေးထားရနော်โอเคအဲ့တော့ဒီမှာဘာလုပ်လိုက်တယ်လဲ senior name နေရာမှာ AZ အတွက်ဆင်းသွင်းမယ်ဘယ်လိုပုံစံမျိုးလဲဒီမှာရှေ့မှာသုံးခဲ့တဲ့ဝင်ငွေထွက်ငွေလမ်းကြောင်းတိုင်းပဲလို့သူ့ကိုပြောခဲ့တာပြီးသားပြီဆိုရင်မနေမလဲ okay နှိပ်မယ်okay နေလိုက်မယ်ဒီမှာဘောက်ကြလာပြီ AZ ကရောဘယ်လောက်ဝင်တာတော့တဲ့ AZ ကဘယ်လောက်ဝင်တယ်လဲဆိုတော့ဒီဘက်မှာ24သိန်းနော်24သိန်း3ညဘယ်နှလုံးလဲ1 2 3 4 4 5ဒီဘက်မှာ6သိန်းခွဲ6သိန်းခွဲက6သိန်း9000 6သိန်း9000
ဝင်လာပြီဒီဘက်မှာပါရှိမလဲတရားကဝန်ထမ်းက9သိန်းဒီကောင်ကပါလဲ7စတန်ကြီးနော်7စတန်ကြီးက1300ရတယ်ထားလိုက်တော့အဲဝန်းကျင်ပဲကုန်မယ်နောက်တစ်ခုကမီတာနဲ့စီဘိုးကဘယ်လောက်လဲမီတာနဲ့စီဘိုးက3,400ဆိုတော့3,400ဆိုတော့3သိန်းခွဲသွားလိုက်မယ်3,500 အောက်မှာတစ်ခုကျန်နေတယ်အထွေထွေကဒီဘက်မှာအရင်လားတော့2သိန်းခွဲဒီမှာဘယ်လောက်ရှိမလဲ2,600,000ပေါ့နော်2,600,000လို့ရေးလိုက်မယ်ဒီမှာတွန်းလိုက်တဲ့စင်းစရာများသည်ဘယ်သူအတွက်ဖြစ်တယ်လဲဆိုရင်အိတ်ဆဲစင်းရဲ့ဝင်ငွေထွက်ငွေနော်အကယ်၍များလားစင်သွန်းတာဆိုရင်ဇန်နဝါရီလအတွက်ဝင်ငွေထွက်ငွေဖေဖော်ဝါရီလအတွက်ဝင်ငွေထွက်ငွေဒီသဘောမျိုးလည်းဖြစ်သွားမှာပေါ့နော်โอเคလားဒီရပြီနော်ရပြီဒီဟာကအိတ်ဆဲစင်းရဲ့ဝင်ငွေထွက်ငွေဘိုင်းကိုစင်းသွန်းလိုက်တာပြီးသွားပြီဆိုရင်နောက်ထပ်ဒီဇိုင်းကိုမလုပ်မလဲစင်းသွန်းအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့အက်ကိုဆက်နေအောင်မယ်ဒါကဘယ်သူတွေလဲဆိုတော့ဒီဇိုင်းတန်ဝင်ငွေထွက်ငွေကိုတွက်ချက်မှာဖြစ်တယ်အဲ့တော့ DESIGN ဒီဇိုင်းအဲ့တော့ပထမဆုံးချိန်မှာချင်းဆဲပေါက်ထဲမှာဆက်လက်ပေးပြီးသွားပြီဆိုရင်နောက်ဟာတွေသွန်းစရာမလိုဘူးနာမည်လေးပဲပေးလိုက်အောင်မယ်ပြီးသွားပြီဆိုရင်ဘယ်သားမလဲ okay နှိမ့်မယ်ပေါ့နော် okay နှိမ့်မယ်အဲ့ဒီခါကျမှဒီမှာဒီဇိုင်းရဲ့ဝင်ငွေထွက်ငွေစင်းတွေကိုသွားမှာ2 1 3ည4လုံး1 2 1 9ဟုတ်ပြီ2 1ကို3ည4လုံးရပြီโอเคဒီမှာ6သိန်း4သိန်းခွဲ4သိန်း3သောင်း1သိန်း2သောင်းနောက်တစ်ခုက3သိန်း2သောင်း2သိန်းဒီဟာကဘယ်စုအတွက်စင်းသွင်းလိုက်တာဒီဇိုင်းတန်းဝင်ငွေထွက်ငွေစင်းတွေကိုဆက်လက်စင်းသွင်းလိုက်တာပေါ့နော်ပြီးသားပြီဆိုရင်ဗာနေမလဲအက်ကိုနေလိုက်မယ်နောက်ကဘယ်စုအတွက်လဲ A ဘလက်တန်းအတွက်ပေါ့နော် A ဘလက်တန်းအတွက်ဒါပဲရေးပြီးတော့ okay ပဲမဟုတ်လား okay A ဘလက်ကဘယ်လောက်လဲ12သိန်း6,000 12သိန်း6,000ဒါ3သိန်း1သောင်းအထွေထွေက3သိန်း8သောင်းရပြီဒါကဘယ်စုတက်သွင်းလိုက်တာလဲဆိုတော့ A ပလက်တန်းအတွက်ဝင်ငွေထွက်ငွေပြီးသွားပြီဆိုရင်ထပ်သုံးမယ်F ဘယ်စုတက်လဲ editing ပေါ့နော် okay နှိပ်မယ်သူရဲ့ဝင်ငွေက17သိန်း4သောင်းရပြီဒါလေးကတော့ဗာလေအတတင်တန်းတွေဝင်ငွေထွက်ငွေစင်းသွင်းလိုက်တာဒီဟိုဘက်ဆက်ပြီးတော့စင်းသွင်းစရာရှိသေးလားမရှိတော့တဲ့ခါကျတော့အက်ကိုနှိပ်စရာမလိုဘူးပြီးဆုံးတဲ့အတွက်ကြောင့်မလို့ okay နှိပ်မယ်နော် okay နှိပ်လိုက်မယ်ဒီမှာဆိုရင်ဗာလေးပေါ်လာပြီလေအိတ်ဆဲရဲ့ဒီဇိုင်းရဲ့စင်းသွင်းတဲ့ဟာလေးတွေလေအိတ်ဆဲရဲ့ဒီဇိုင်းရဲ့ A black ရဲ့ editing ရဲ့ဒါဆိုရင် basic ကဘာလို့မပါလာဆိုတော့ basic ကိုတည်တံ့သွားမနေဘူးဒီခါလေး direct တွက်ပြီးသားရှိနေတဲ့အတွက်ကြောင့်ပေါ့နော် okay အဲ့လိုပြီးသားပြီဆိုရင်တို့ဒီဘာကိုနှိပ်ပေးမလဲဒီဘက်မှာ summary ကိုနှိပ်ပေးမယ်ဒီဘက်မှာ summary လေးရှိတယ် summary ကိုနှိပ်ပေးပါဒီနေရာမှာသတိထားပါနော်ဒီအားလုံးပြီးသားပြီဆိုရင်ဘောက်ကြလာပြီ summary ကိုနှိပ်ပါဒီ remote type ဘောက်ကြီးကြလာတဲ့အခါဆရာတို့ကဘဲမှမနှိပ်ပါနဲ့ဒီဘောက်ထဲလဲကာစာမချပါနဲ့နော်ဒီဘောက်ထဲမှာလဲသွားပြီးကာစာချတာမျိုးမလုပ်ပါနဲ့ဘာကိုနှိပ်ပေးရမလဲ profit လို့ခေါ်တဲ့အတဲ့အမြတ်ငွေကိုသာတန်းနှိပ်လိုက်ဘာဖြစ်လို့လဲဆိုတော့ဆရာတို့ကပထမတစ်ခါစင်းသွင်းပြလိုက်တယ်နောက်ဟာတွေကကျတော့အဝင်နဲ့ထွက်ပဲစင်းနေသွင်းလာတယ်ပေါ့နော်စင်းနေသွင်းလာတယ်
အဲ့ဒီမှာသူလင်းလေးတွေယူလာတာကိုဒီ summary နှိပ်ပြီးတော့အမြတ်ငွေကိုနှိပ်လိုက်မှသာလဲတခြားလုံးသုံးခဲ့တဲ့ဇင်းတွေကဒီမှာတွက်ခဲ့တဲ့ formula အတိုင်းဇင်းအင်းတွေကိုပြန်သိရှိသွားမှာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီနေရာလေးမှာပဲသတိထားရတယ်ပြီးသွားပြီဆိုရင်တော့ဗာလိုက်မလဲ okay နှိပ်လိုက်မှာပေါ့ဒါဆိုရင်basic တန်းကဘယ်လောက်မြက်တယ်နော် excel ကဘယ်လောက်မြက်တယ် design ကဘယ်လောက်မြက်တယ်ဒီဘက်မှာ a black ကဘယ်လောက်ရှုံးတယ်ပေါ့နော်ဒီမှာ minus တွေပြသွားပြီတိလားဒီ report ပေါက်လေးပေါ်လာမှာပဲအဲ့တော့manager တယောက်ကကျတော့ဘာသွားတယ်လဲဒီဝင်ငွေထွက်ငွေတွေပေါ်မှာပဲကြည့်ပြီးတော့လိုအပ်နေတယ်ဆိုရင် plan တွေချပေးရမယ်ဝန်ထမ်းပိုင်းကဝန်ထမ်းပိုင်းကအားနည်းလို့ဒီလိုရှုံးတာလားပစ္စည်း quality ဘိုင်းရလားဘယ်အပိုင်းကအားနည်းသလဲဆိုတဲ့ဘိုင်းတွေမှာဒီစင်းစရာလေးကိုကြည့်ပြီးတော့မလုပ်ပြရလဲစီမံခန့်ခွဲမှုတွေလုပ်ရပါတယ်เนาะပုံမှန်ထက်တစားနဲ့မြက်လာတယ်ဆိုရင်တော့တက်သူငြိမ်းနေလို့ရတာပေါ့လေအထူးသဖြင့်တော့အရှုံးပေါ်လာတဲ့အခါမှာတိုးတက်မှုမရှိတဲ့အခါမျိုးတွေမှာဆိုရင်တော့မန်နေဂျာတယောက်ဒီပလန်တွေများစွာချပြီးတော့သွားရတယ်ဆိုတဲ့ပုံစံမျိုးလေးကိုဒီက senior manager ကနေပြီးတော့ဒါပညာပေးတယ်ပေါ့နော်ဒါဆိုနားလည်သွားပြီလားနားလည်ပြီနော်